ကဂျူးဖြစ်နေလိမ့်မယ်မနေ့ကမင်းတို့ဘုံပြောပြီးပြီဂျူးလူမျိုးတယောက်ဟာစာဖတ်တတ်ပြီဆိုတဲ့သာဖတ်လိုက်တာ10 တန်းအောင်ပြီဆိုတာနဲ့စာအုပ်1000 ကျော်ကလေးတိုင်းဖတ်ပြီးနေပြီ general knowledge အသိပညာဘုဒ္ဓရာတို့အများကြီးမရှိဘူးလားစဉ်းစားတွေးခေါ်နိုင်တဲ့စွမ်းရည်တွေမရှိဘူးလားတီထွင်ဖန်တီးနိုင်တဲ့စွမ်းရည်တွေမရှိဘူးလားကြည့်လိုက် intellectual ဆိုတာဘာလို့ဖတ်ပါဦးပညာရဲ့ဆိုင်ရာအရေးချင်းဘာတွေတော့ဟဲ့အသိပညာဘုဒ္ဓရာနဲ့ပြည့်စုံခြင်းစဉ်းစားဆင်ခြင်နိုင်စွမ်းရှိခြင်းတီထွင်ဖန်တီးနိုင်စွမ်းရှိခြင်းဒါကြောင့်ပညာဆိုတာဒါပဲစဉ်းစားနိုင်စွမ်းနဲ့တီထွင်နိုင်စေစဉ်းစားနိုင်စွမ်းမရှိရင်ပညာတတ်တယ်လို့မခေါ်ဘူးတော့မယ်ဆရာဝန်ချင်းဖြစ်ဖြစ်အင်ဂျင်နီယာဖြစ်ဖြစ်စဉ်းစားနိုင်စွမ်းရှိလာမှပညာတတ်တယ်လို့ပြောတီထွင်နိုင်စွမ်းမရှိဘဲနဲ့နိုင်ငံကိုကောင်းကျိုးမပြုနိုင်ဘူးမင်းတို့တယောက်တော့ကောင်းရင်ကောင်းမယ်ဒါကြောင့်ခုနကဘုန်းတို့ပညာ3 မျိုးနဲ့ပြန်ပြောပညာ3 မျိုးကဘာတွေတော့ဘဝအခက်အခဲတွေဖြေရှင်းဖို့အတတ်ပညာဘာအတွက်တော့ဘဝတိုးတက်ဖို့ဤပညာကြတော့နိုင်ငံနဲ့ချီပြီးတော့တိုးတက်ဖို့ကဤပညာလို့ဒီနေ့နောက်တစ်ခုတိုးတာပေါ့ဘာစွမ်းရည်တွေရှိရအောင်မလဲ leadership skill တွေရှိရမယ်။ကဲခေါင်းဆောင်မှုဆိုင်ရာအရေးချင်းတွေမှာ3 ခုရှိတယ်တဲ့။ဆုံးဖြတ်ချက်ချမှတ်နိုင်သောရှိရမယ်။ပူပေါင်းလှုပ်ဆောင်နိုင်သောရှိရမယ်။လှုံ့ဆော်ပေးနိုင်သောရှိရမယ်။အဲ့ဒါခေါင်းဆောင်မှုဆိုင်ရာစွမ်းရည်တွေပဲ။ခေါင်းဆောင်ဆိုဆုံးဖြတ်ချက်ချတဲ့သူပဲ။ဟာတပည့်တော်ခေါင်းဆောင်မလို့ဘူးမင်းတို့အိမ်တော်ပြုမယ်ဆိုရင်မိသားစုခေါင်းဆောင်မျိုးသားဥဆောင်မယ်အမျိုးသမီးဥဆောင်မယ်ဒီအိမ်တော်မပြုဘူးဆိုရင်လည်းမိဘတွေကိုခေါင်းဆောင်ပြီးတော့ပြုစုလုပ်ကြည့်ရမယ်အချိန်ဆိုတာရောက်လာလူတိုင်းကခေါင်းဆောင်ပဲပြောပါတယ်တော့တို့တော့လူတိုင်းမှာခေါင်းဆောင်မှုအရေးချင်းမရှိဘူးဒါကြောင့်မိသားစုတိုင်းမတိုးတက်ဒါကြောင့်ဒေမြေဒေတာတိုင်းမတိုးတက်ဒါကြောင့်နိုင်ငံတိုင်းမတိုးတက်တကယ်တမ်းကျတော့လူတိုင်းကခေါင်းဆောင်ပဲခေါင်းဆောင်ဖြစ်ကိုဖြစ်လာလိမ့်မယ်ဒါပေမဲ့တို့ဖြစ်ချင်းမဖြစ်ချင်းနေခေါင်းဆောင်ဖြစ်ကိုဖြစ်လာလိမ့်မယ်အဲခေါင်းဆောင်ဆိုတဲ့ပုဂ္ဂိုလ်ကနံပါတ်1ကိုယ့်ကိုအရင်ဥဆောင်ဘယ်သူ့ကိုအရင်ဥဆောင်ပြီးရင်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုဥဆောင်ပြီးမှနိုင်ငံကိုဥဆောင်တဲ့အဆင့်ကြီးရောက်တယ်ကိုယ့်ကိုဥဆောင်မယ်ဘယ်ချိန်အဲ့ရထားမလဲဘယ်ချိန်အဲ့ရဝင်မလဲကိုယ်လည်းလေ့ကျင့်ခန်းတွေဘာတွေလုပ်မလဲအာဟာရပြည့်တဲ့ဟာတွေဘယ်လိုစားမလဲပညာရဲ့ဘုသူရတွေဘယ်လိုလေ့လာသိဖို့မလဲဒါတွေကိုအမြဲတမ်းကိုယ့်ကိုနိုးကြနေဖို့လိုလားမလိုဘူးလားအဲ့ဒါကဘာကိုဥဆောင်ကို